2001ခုနှစ်မြန်မာနိုင်ငံတရားအစီရင်ဆုံးစာမျက်နှာ469ဒေါ်အေးအေးနဲ့ဦးဝင်းမြင့်ပါကအစီရင်ဆုံးအော်ဒီယိုဘုတ်ကိုထပ်တန်းရှင်နေဦးအောင်ခိုင်ဦးထပ်တန်းရှင်နေကြောဖြစ်ဖြစ်ဖြိုးနေတရားလွတ်တော်ရှင်နေဦးထိန်နေဦးလိုမိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်တီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးယူခံမှုတရားရုံးချုပ်တရားသူကြီးချုပ်ဦးအောင်တို့တရားသူကြီးများဖြစ်ကြသောဒေါက်တာတင်အောင်အင်းနှင့်ဦးချစ်လွင်တို့ရှိတွင်ဒေါ်အေးအေးနှင့်ဦးဝင်းမြင့်ပါငါအခမဲ့ခွင့်ပြုချက်ဖြင့်ထားသူအားမြန်ထုတ်ပေးစေလိုမှုခွင့်ပြုချက်ပေးရာတွင်အချိန်ကာလကိုအတိအလင်းသတ်မှတ်ထားခြင်းမရှိဘဲထောက်စင်းနေထိုင်ရန်ခွင့်ပြုခဲ့သည့်အပြင်ခွင့်ပြုသည့်ဥပစာပေါ်တွင်အခိုင်အမာအဆောက်အအုံစောက်လုပ်ခွင့်ပြုခဲ့ပါကခွင့်ပြုချက်ကိုပြန်လည်ရုပ်သိမ်းခွင့်မရှိခြင်းအချိန်ကာလကန့်သက်ပြီးယာယီတဲထိုး၍နေရန်သာခွင့်ပြုခဲ့သည့်ကိစ္စမျိုးတွင်ခွင့်ပြုချက်ကိုပြန်လည်ရုပ်သိမ်းနိုင်ခြင်းဆောင်းဖြတ်ချက်ခွင့်ပြုချက်ပေးသူကခွင့်ပြုချက်ပေးရာတွင်အချိန်ကာလကိုအတိအလင်းသတ်မှတ်ထားခြင်းမရှိဘဲထောက်စင်နေထိုင်ရန်ခွင့်ပြုခဲ့သည့်အပြင်ခွင့်ပြုသည့်ဥပစာပေါ်တွင်ခွင့်ပြုခံရသူအားငွေကုန်ကြေးကျခံကအခိုင်အမာစောက်လုပ်ခွင့်ပြုခဲ့ပါကခွင့်ပြုချက်ပေးသူကခွင့်ပြုချက်ကိုပြန်လည်ရုပ်သိမ်းပြီးနောက်အဆိုပါအဆောက်အုံကိုဖယ်ရှားခွင့်မရှိခြင်းသည်တရားမြတ်တမှုတာနာညီမြမှုနှင့်မုံမြတ်သောအတိတရားတို့အရာဆုံးဖြတ်သည်ဟုဆိုနိုင်မည်ဖြစ်တော်လဲအချိန်ကာလကန့်သက်ပြီးယာယီတဲထိုး၍နေထိုင်ရန်သာခွင့်ပြုခဲ့သည့်ကိစ္စမျိုးတွင်ခွင့်ပြုချက်ပေသူကခွင့်ပြုထားသည့်ခွင့်ပြုမိတ်ကိုပြန်လည်ရုပ်သိမ်းနိုင်ခြင်းမရှိခွင့်ပြုချက်ဖြင့်ဆောက်လုပ်ခွင့်ပြုထားသည့်တဲအိမ်ကိုဖယ်ရှားခွင့်မရှိပါကခွင့်ပြုချက်ပေးသူအတွက်တရားမြတ်တမှုရရှိနိုင်မည်မဟုတ်ပေ။ယခုအမှုတွင်အယူခံတဲပြိုင်ဦးဝင်းမြင့်ကကိုးဘေခန်ခုနှစ်ခန်းတွင်နောက်ပိုင်းနှစ်ခန်း၌သာလူနေရန်ပြုလုပ်ထားပြီးရှေ့အခန်းမှာအခင်းမရှိဘဲတစ်သားများထားကြောင်းထွက်ဆိုသည်ထို့ကြောင့်အချင်းဖြစ်အဆောက်အအုံမှာတိုက်ခတ်အင်ကဲ့သို့အခိုင်အမာဆောက်လုပ်ထားခြင်းမရှိသည့်အပြင်ငွေကုန်ကြေးကျများစွာကုန်ကျခံပြီးဆောက်လုပ်ခဲ့ခြင်းလည်းမဟုတ်ပေ။ဒေါ်အေးအေးကဦးဝင်းမြင့်တို့အားအချင်းဖြစ်မြေခွန်း၌ယာယီတဲထုတ်ကတစ်ပုံပြီးရောင်းချရန်သုံးလသာခွင့်ပြုခဲ့ခြင်းဖြစ်၍အေးမှုဖြစ်ရနှင့်ဦးတင်အောင်တို့၏အမှုဖြစ်ရခြင်းမတူညီသဖြင့်တရားရုံးချုပ်ကဥတည်အောင်တို့အမှုကိုကိုးကားပြီးအယူခံကျေပြန်ဥဝင်းမြင့်တို့သည်အခွင့်အမေရနေထိုင်သူဘဲလိုင်စင်စီဘွားမှာပြည်ညင်ရနေထိုင်သူကွန်ထရက်ချူရလိုင်စင်စီအဖြစ်သို့ကူးပြောင်းရရှိသွားပြီးဟုဆိုရမည်ဖြစ်ကြောင်းသုံးသက်ဆုံးဖြတ်ခဲ့ခြင်းသည်မှန်ကန်မှုမရှိခြင်းအယူခံကျေလို့အတွက်ဥတန်စင်တရားရုံးချုပ်ရှင်နေအယူခံတရားပြန်များအတွက်တင့်နှစ်အတွက်ဥတင်အောင်တရားရုံးချုပ်ရှိနေ3/5ကိုတိုင်းမလား AOD တိုင်းတရားရုံးဖျာပုံခရိုင်1999ခုနှစ်တရားမကြီးမှုအမှတ်4တွင်အယူခံတရားလို့ဒေါ်အေးအေးကအယူခံတရားပြန်ဦးဝင်းမြင့်ပါငါတို့အပေါ်အခမဲ့အခွင့်ဖြင့်နေထိုင်သူအားနှင်ထုတ်ပေးရန်တရားစွဲဆိုရာတိုင်းတရားရုံးကအမှုအားပါလက်ကြောင်းအမိန့်ချမှတ်သည်တိုင်းတရားရုံး၏စင်ချက်နှင့်ဒီဂရီကိုဒေါ်အေးအေးကတရားရုံးချုပ်သို့1999ခုနှစ်တရားမပထမအယူခံမှုအမှတ်241တွင်အယူခံဝင်ရောက်ခဲ့တော်လဲတရားရုံးချုပ်ကအယူခံမှုကိုပါလက်သည်တရားရုံးချုပ်၏စင်ချက်နှင့်ဒီဂရီကို1988ခုနှစ်တရားစီရင်ဥပဒေပုံမှား600ပြန်လည်စစ်ဆေးစီရင်ပေးရန်ဒေါ်အေးအေးကလျှောက်ထားသည့်အခါတရားရုံးချုပ်အထူးခုံရုံးကအောက်ပါပြဒနာကိုအထူးအယူခံခုံရုံးဖြင့်ကြားနာဆုံးဖြတ်ရန်အထူးအယူခံဝင်ခွင့်ပြုခဲ့သည်တရားပြန်ဦးဝင်းမြင့်တို့သည်မူလကတရားလို့ဒေါ်အေးအီအခမဲ့ခွင့်ပြုချက်ဖြင့်အချင်းဖြစ်မြေကွက်ပေါ်တွင်နေဆောက်လုပ်နေထိုင်သူများအဖြစ်မှပြည်ညင်အရာနေထိုင်သူများအဖြစ်သို့ပြောင်းလဲသွားခဲ့ပြီးဖြစ်ကြောင်းအခိုင်အခန့်အဆောက်အုံများဆောက်လုပ်ထားသူဦးဝင်းမြင့်အားတရားလို့ကအခမဲ့နေထိုင်သူများအဖြစ်မြေပေါ်မှနေထောက်ခွင့်မရှိတော့ကြောင်းတရားရုံးချုပ်ကသုံးသက်ကောက်ယူချက်နှင့်ရည်ညွှန်းထားသောစီရင်ထုံးတို့မှာတသက်ထွက်ဆိုချက်များနှင့်ညီညွတ်မှန်ကန်ခြင်းရှိမရှိ
မူလာယုံကျဲလိုတော့အေအေကဖျားပုံမျိုးနဲ့ချောင်းတွင်လမ်းမကြီးပဲ16ရက်ကအမှတ်23ဟုခေါ်တွင်သောမြေကွက်ကိုကိုရဲ့6လ18ကိုနေတွင်တော့အေအေကြီးနဲ့တော်နုတို့ထံမှဝယ်ယူပိုင်ဆိုင်ခဲ့ပြီးခေမုံးဖြစ်သူဦးမြင့်ဆွေနဲ့အတူမြေကွက်ပေါ်တွင်လင်းငါနှင့်ခတ်နေထိုင်ခဲ့ကြောင်း ဦးမြင့်ဆွေကွယ်လွန်သွားသောအခါတော်အေအေသည်မိဘများနှင့်အတူသွားရောက်နေထိုင်ပြီးအချင်းဖြစ်မြေကွက်ပေါ်တွင်ရောင်းချရန်တင့်များစုပုံထားခဲ့ကြောင်းအမတ်တစ်တရပြန်ဦးဝင်းမြင့်သည်ပသိမ်မျိုးမှဖျားပုံမျိုးတို့လာရောက်ပြီးတင့်များရောင်းချသည့်ဖြစ်ရင်းနှီးခဲ့ကြကြောင်း ဦးဝင်းမြင့်သည်အင်တာဗျူးပြီးနောက်အချင်းဖြစ်မြေကွက်ပေါ်တွင်ယာယီတဲထုတ်ပြီးတင့်များချထားခွင့်ပြုရန်27ရက်18ကိုဇက်ချောင်းနေတွင်လာရောက်ခွင့်တောင်းသည့်ဖြစ်27ရက်16ကိုဇက်ချောင်းနေအထိ3လအခမဲ့နေထိုင်ခွင့်ပြုခဲ့ကြောင်းဦးဝင်းမြင့်အား27ရက်18ကိုဇက်ခွန်နေ့နောက်ဆုံးထားပြီးအချင်းဖြစ်မြေကွက်မှဖယ်ရှားထွက်ခွာပေးရန်အကြောင်းကြားခဲ့တော်လဲ လိုက်နာမှုမရှိသည့်ဖြစ်ဦးဝင်းမြင့်တို့အားမြေကွက်ပေါ်မှနှင်ထုတ်ပေးရန်ဒေါ်အေအေကအဆိုပြုဆွဲဆိုသည်မူလာယုံတဲပြိုင်ဦးဝင်းမြင့်ပါငါးဦးတို့ကအချင်းဖြစ်မြေကွက်ကိုတရလိုဒေါ်အေအေတို့ကဒေါ်အေဂျီဒေါ်နုတို့ထံမှတရဝင်းမှတ်ပုံတင်စာချုပ်ဖြင့်ဝယ်ယူခဲ့ခြင်းမဟုတ်ကြောင်းဒေါ်အေအေ၏ခေမုံးဖြစ်သူသည်အချင်းဖြစ်မြေပေါ်၌ ကျိုးဆွဲချက်သိဆုံးသွားသည့်ဖြစ်မြေကိုရောင်းချခဲ့တော်လဲဝယ်မိသူမရှိကြောင်းဒေါ်အေအေကအချင်းဖြစ်မြေကို၍ငွေ33,000ကျပ်ဖြင့်ရောင်းချရန်ကမ်းလှမ်းခဲ့ခြင်းကိုသဘောတူပြီးမြေကိုလက်ရောက်ရယူခဲ့ကအိမ်ဆောက်လုပ်နေထိုင်လာခဲ့ကြောင်းဒေါ်အေအေသည်တံမိုးငွေကျပ်6,000ရှိသော တင့်များကိုရယူပြီးချုံငွေကိုဦးဝင်းမြင့်ကပေးချေသည့်မြေတံဖိုးမှခုနှစ်ရက်သဘောတူညီခဲ့ကြောင်း12ရက်18ကိုဇက်ချောင်းနေတွင်မြေတံဖိုးငွေ9,000ကျပ်ကိုသွားရောက်ပေးချေခဲ့တော်လဲဒေါ်အေအေကလက်မခံခဲ့တော်သည့်ဖြစ်အမှုအားပလတ်ပေးရန်ထူးချေသည်ယူခန့်ကျဲလိုဤရှင်ကအချင်းဖြစ်မြေကွက်ကိုယူခန့်ကျဲလိုသည်ပိုင်ဆိုင်ကခေမုံးဖြစ်သူ ဦးမြင့်ဆွေနှင့်အတူမြေကွက်၌လင်းငါနှင့်ခတ်နေထိုင်ခဲ့ပြီးဦးမြင့်ဆွေကွယ်လွန်ပြီးနောက်မိဘများနှင့်အတူသွားရောက်နေထိုင်ခဲ့ခြင်းဖြစ်ကြောင်းယူခန့်ကျဲပြန်ဦးဝင်းမြင့်သည်ပသိမ်မျိုးမှဖျားပုံမျိုးတို့လာရောက်ပြီးတင့်များရောင်းချရာမှယူခန့်ကျဲလိုနှင့်သိရှိခဲ့ကြောင်းယူခန့်ကျဲပြန်တို့ကမြေကွက်ပေါ်၌ယာယီတဲထုကခိတ္တသစ်ပုံခွင့်နှင့်နေထိုင်ခွင့်ပြုရန်ခွင့်တောင်းသည့်ဖြစ်3
ဒီနေ့ကတော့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 
ဒီနေ့ကျောင်းထောင်ချက်တမိုးရှိတော်တင်များကိုပေးသွင်းခဲ့သည်ဆိုချင်ပါနောက်မှအကြံရ၍ဖန်တီးချက်တစ်ခုသာဖြစ်ကြောင်းအယူခံကြလို့ကမြေကွက်ပေါ်တွင်အခိုင်အမာဆောက်အောင်ဆောက်လုပ်ခွင့်ပြုခဲ့ခြင်းမရှိကြောင်းဦးတင်အောင်ပါတော့နေဦးကိုကိုလေးအမှုတက်တွင်အခွင့်အမဲ့ဖြင့်နေထိုင်ခွင့်ပြုသူကပဲငွေကြေးအမြောက်များကုန်ကြခံ၍အခိုင်အမာဆောက်အောင်ဆောက်လုပ်ခွင့်ပြုခဲ့ခြင်းဖြစ်၍ထိုအမှု
ံမအထူးယူခံမှုကိုခွင့်ပြုရန်ရှောက်လဲတင်ပြသည်အမှတ်၁နှင့်အယူခံတည်ပြန်များ၏ရှင်းလင်းကပရိညာအဥ္ရေပုံမှ၃တွင်ကမ်းလှမ်းချက်ကိုနှုတ်ဖြင့်ဖြစ်စေစာဖြင့်ဖြစ်စေပြုလုပ်နိုင်ကြောင်းပြဋ္ဌာန်းထားကြောင်းအယူခံကျေလိုသည်ခင်မွန်းနှင့်အတူအချင်းဖြစ်မြေခွက်ပေါ်တွင်နေထိုင်စဉ်ခင်မွန်းသည်ကျိုးဆွဲချပြီးတည်ဆုံသွားသည်ဖြင့်မြေကိုရောင်းချတော့လဲဝဲမိသူမရှိကြောင်းရဝတ္တဥက္ကဋ္ဌဥဝင်နိုင်ဥတောင်းချောပြိုင်ပြတင့်နှင့်မမြင့်မြင့်ကြီးပြိုင်ပြနှစ်တို့၏ထွတ်ဆိုချက်အရအယူခံကျေလိုကမြေကိုရောင်းချရန်ကမ်းလှမ်းခဲ့ခြင်းကိုအယူခံကျေပြန်ကလက်ခံပြီးနေအိမ်ဆောက်လုပ်ခဲ့ခြင်းမှာအလွန်ထင်ရှားနေကြောင်းထို့ကြောင့်ယူခံတည်ပြန်များသည်မူလကပင်ခွင့်ပြုချက်အရနေထိုင်သူမဟုတ်ပဲပရိညာအရနေထိုင်သူဖြစ်ကြောင်းအချင်းဖြစ်မြေပေါ်တွင်ငွေ2,500ကျပ်အကုန်ကျခံပြီးအခိုင်အမာအဆောက်အုံကိုဆောက်လုပ်ခဲ့ခြင်းဖြစ်၍ဥတင်အောင်ပါ3နှင့်ဥကိုလင်းစီရင်ချောင်းအရ
มีบ้านมาเนี่ยทุกปังก็ไม่ใช่หรอกจ้าพี่ชาวเลยเดินไปดีอาม่าต้องเลี้ยงอ่ะอยู่กันเจ็บแบบนี้มาหลายปีอาเช่นพี่มีกว่ากูอยู่กันเจ้าดอเอเอเนี่ยเข้มงวดพี่ดูอุ้มยันสวยรู้กันไว้อยู่พี่มีกว่าปอนัยเลี้ยงอ่ะเนี่ยค่ะนิทานแค่จ้าดี อุ้มยันสวยกว่าลงดอกค่ะดอกเอเอดีมีบ้านมีอันเนี่ยจุดตัวอย่างนิทานดีอาม่าจะอยู่กันเจ็บแบบอุ้มยันดีประเดี๋ยวมีมาพี่อาบอกมีดูลายเอาบีเต็มยังช้าแค่ที่ดอกเอเอรู้เลยมีอันเนี่ยยินดีแค่จ้าดีอุ้มยันดีพี่อาบอกมีนายอาม่าเนี่ยอยู่กันเจ็บแบบจอมยันจีเนี่ยเองทำผิวแค่ดี อ่ะคุณแม่อยากนิทานดูอ่ะนิโรมุเรียเจ้าดีเจ้าพี่อ่ะอาชิมพี่อุปสรรคเลยไม่ได้นิทานคุณพี่เคยจังเจ้าดีทุกคนแม่ก็อยากติงเคยดูเลยเจ้าพี่ก็อุปสรรคมาเพื่อช่างไปเชื่อมสิจังแต่เด็กพี่ยังต้องเชื่อดีเจ้าดีเจ้าพี่อ่ะอ่ะคุณแม่ไปเคยจังเที่ยวเช้าอ่ะได้ยังต้องเดินกันจะตัวละกันแต่ว่าดีต้องเดินกันจะตัวละกันเต็มยานายดี อยู่กันเจ้าดอเอ๋ก็แล้วก็ดีเข้มงวดอุ้มยันสวยเนี่ยจู้อาเช่นพี่มีบ้านนายเลี้ยงเนี่ยค่ะในทางเคจังอุ้มยันสวยกว่าลมพี่น้องมีบ้านมีอันนี้เองดูเปียงสวยแค่ยาอาเช่นพี่มีกว่านายเต็มปองบีเต็มยังเหวี่ยงลูกเคจังทุกเส้นไม่สวยพี่ดูอุ้มยันยาวลาบีมีกว่านายเต็มปองมียังชาควันพี่ยันเปียวยี่ต้องละข้ามในทางควันพี่เคจังพี่ทั้งสุดที จอเอเอทัศน์สุขะกูอุจจินเตงลูกพี่เนี่ยอุจจาเซงลูกพี่ลีลูกก็ชาวแคนทัศน์สุจัดดียูคันเจียบยังอุ้มยังก็อาเช่นพี่มีกูจอเอเอดีงูตัดเต็งลีดังจะพี่ยาวยันการันต์พี่เวียนตบจุกเฮจังยังเจียงงูก็ชาวลาลินเดจิงงูคนนั้นจะสีเปี๊ยสยันตบจุกเฮจังทัศน์สุดี พี่สิลูกพี่อ่านเช่นอ่าวเรื่องประมาณงาซาเลียงูจะอยากจะเนี่ยเธอแต่มูสิโดมันช่วยมันพี่อ่านได้พี่สิยังชาจิงก็มาปองเดินชาเจ้าพี่ปีโลยามีอีมูจินอาเช่นพี่มีกว่ากูอยู่กันเจ้าดอเอเอกาอยู่กันเจ้าพี่อุ้มยี่อ่ะมาปองเดินชาเจ้าเจ้าสูบียังชาแค่เจ้ามาหัวเดียพี่สูบามีกว่านายอุ้มยี่โนดีเจ้าเว็บไปสั่งคุณมีอาชีพไหนไหม อุ้มยันโนดีอาเช่นพี่มีกว่าไหนนิทานเช่นมายังดูอีกคุณผู้ชายนิทานเช่นหน้าพี่ที่หูเกาอยู่ยาเป็นมีที่อายุเท่ากันจอเอเอีคุณผู้ชายอุ้มยันโนดีอาเช่นพี่มีไหนนิทานที่โซเซียลเนาะข้าเองมาสาวองสาวลูกนิทานคุณผู้ชายจังปอลินิทพี่อ่ะคุณไม่ตัดแต่ยานิทานดูเป็นลายเส้นสีบัวมาเป็นเนี่ยยาคุณผู้ชายนิทานดูก่อนที่จะลายเส้นสีพี่ดูกูพยายามสิจังอุ้มยันมาตอนนี้อุ้มก็เลยอุ้มก็กูก็ต้องจะส่งพี่แค่ดี อุจจังบัดตอนนี้อุกโกเลอมูเรนอาบาจันเซนทงพราดีอาเช่นพี่มีเรออุจจังดีท้าวกัวคุณจะเปลี่ยนเรออุกโกเลอีคุณผู้ชายยาแต่เองสาวลูกในทางพี่น้องจะก้มยุดปียงสุดตัวแค่ดีทุนน้องท้าวกัวคุณจะต้องคุณเรื่อยยังคู่ที่สุดใจแข็งเองก็อุกโกเลทันคุณจังบีงูกงจีจ้าแข็งก็สาวลูกแค่จังด้วยดี ยังไงดูอุจจังก็ไม่เอามาก่อนจะแข่งยี่ได้แข่งนัดแรกเองสาวลูกบีถ้ากูอ่ะสิ่งสิ่งคนนี้ได้แข่งเองก็พี่บีมีบ้ามาเพื่อจะไปยามิสูเลยจะเอามาดามุสีมีมาเข้าใจอุจจังโนดีอ่ะคุณไม่ตัดแต่ยาในทางดูมีมาเข้าไปนี่เองข้าเอามาสาวลูกคุณพี่เขาจะพี่มีเช่นดียินเองก็เพื่อจะคุณสีมีมาเข้าไป อุจจังมาตอนนี้อุกโกเลอมุดีมาเหม็นตีเนี่ยเสวะอมุเนจเซียนทงพระดาติอุบเดตาโกไล่นาเขจิมพีดีเสวะอมุเจมาเหม็นตีเขมอมาอังโจดีเสวะอีคุณผู้ชายตัวอีมีเรสันสัตตลงตีสาวเขดีเสวะกามาเหม็นตีอปอเสวะสันสักกุพยาเยยูดาเซียนที่อังสวยสวยเสวะดีคุณผู้ชายกาลาโกอดีเลนตมาเขจิมิชิ ท้าวเซนคุณผิวหันสีจางมาอังโจดีคุณผิวชายยาบินาเมื่อเจ้ากงจ่าแคมปีสันสักกุตีสาวเขดีพี่เย
ထိုကဲ့သို့တိဆောက်ခွင့်ပြုပြီးကမှာစစ်ဝတ်သည်ခွင့်ပြုချက်ကိုပြန်လည်မယုတ်သိမ်းနိုင်ကြောင်းထုံးဖော်ထားသည်ခွင့်ပြုချက်ပေးသူကခွင့်ပြုချက်ပေးရာတွင်အချိန်ကာလကိုအတည်လင်းသတ်မှတ်ထားခြင်းမရှိဘဲထောက်ဈေးနေထိုင်ရန်ခွင့်ပြုခဲ့သည့်အပြင် ခွင့်ပြုသည့်ဥပဇာပေါ်တွင်ခွင့်ပြုခံရသူအားငွေကုန်ဈေးကျခံကအခိုင်အမာဆောက်လုပ်ခွင့်ပြုခဲ့ပါကခွင့်ပြုချက်ပေးသူကခွင့်ပြုချက်ကိုပြန်လည်ရုပ်သိမ်းပြီးနောက်အဆိုပါအဆောက်အုံကိုဖယ်ရှားခွင့်မရှိခြင်းသည့်တရားမျှတမှုတာနာညီမျှမှုနှင့်မုံမြတ်သောအသည့်တရားတို့အရသုံးဖြတ်သည်ဟုဆိုနိုင်ပြီးဖြစ်တော်လဲအချိန်ကာလကန့်သတ်ပြီးယာယီတဲထုတ်၍နေထိုင်ရန်သာခွင့်ပြုခဲ့သည့်ကိစ္စမျိုးတွ
昆布菜别烧了昆布啥的，这应该拍啥昆布洗手吧？个昆布菜别多着，这阿面炸木也是难免嘛好呗。也苦木人，又看这边乌云面个，锅背看，困难看人，老板那看来打六年烟皮老茶杯，谁看嘛阿看么洗呗？这阿面他讲出手的。就叫金皮沙欧嘛，再看应该都开嘛沙漏茶这么细的一片，我讲这家面说公家看比沙漏开起来么好呗。到一一个乌云面路啊，啊金皮面馆呢，也一直抽个得爆米羊茶烟，东拉的快不开金皮鱼，一木皮烟呢，乌这样路一木皮烟这么注意的皮，第二样抽个乌这样路木个锅盖皮，又看这边乌云面路的，啊快没呀，你态度本来信息不阿嘛，不然你呀你态度，公车出来信息撇多，股票要是大屁股，所以没撇涨，懂得送撇开真的，慢干木。细节，头家以秋雨看高勇个早那年洗到别的那个阿爸沾皮出来的，乌云面的找 AAE 看没困皮吃皮，前皮没挂包人，你按扫了你态度面皮吗？不然你呀，你态度面皮都表了大皮皮脏。看一看扫哦，扫了茶都乌云面啊，看没茶都皮没包吗？你头半块没洗到脏。东大高于车内营养差多时间差不多吗？他得穿手前面的营养蛮干净不是吧？多偏远一点嘛，就有看某个困比比，还要的单第二样，漂泊开呢，第二样叫做以现在的这个里面个白偏远，又看第二路到 AA 甩手到某个，第二样新鲜鲜的瓜，这个里差么白来的，新的在东塘他们的。